မင်္ဂလာပါဒီဗီဒီယိုကကျွန်တော်ဒီ MT ရဲ့3ချိန်မြောက်ဖူးဆက်တော်တော်ပြန်ဝင်လေးဝင်ပြန်ရတဲ့ bro လေးဖြစ်တယ်ပေါ့နော်ကျွန်တော်အသင်းက9အသင်းရှိတာပြတဲ့အတွက်ဘိုင်အနေနဲ့ကျွန်တော် semi final စကန်ပါလေဒါတော့ပထမပေးတဲ့အလုံးပေါ့နော် time လို့လည်းကြောင်ပြောက်တယ်ပေါ့နော်ဒါနောက်လုံးကတော့အမှန်ကန်တိုက်ပြီဆိုပြီးတော့အမှန်ကန်တိုက်ချလိုက်တာပေါ့နော်ကိုသမားတော့ပိုကောင်းနေပါတယ်ပိုထုတ်သွားပါတယ်ရလာတဲ့ခွင့်ရောကိုစီတက်ကနေပြင်းကန်နေပြီးတော့အဖွင့်ကိုသွင်းနေပေါ့နော်အောင်ပွဲခံကြတော့ပါလဲတော့မမေးနဲ့ကြွားဖျားပွဲကြတယ်စီကားကြပဲနော်အောင်ပွဲခံကြတွေတော့ကျန်းပါလေဒါတော့တောက်ကဘောလေးရတယ်ပေါ့ပေါင်ကြတဲ့ထည့်ပြီးတော့ကန်မယ်လို့မှသူများ6လောက်သွားကန်ပြီးတော့သူကန်ကိုကန်တဲ့မှာ2ယောက်သားပုံလဲနေပါလေဒီလိုနဲ့ပဲပထမပွဲလေးကတော့1-0နဲ့ပဲနိုင်သွားပြီးတော့ final တော့တက်သွားတယ်ပေါ့နော် final မှာတော့တကယ်အင်အားကြီးတင်တဲ့တွေ့တယ်ပေါ့နော်ကိုယ့်ဘက်ကတော့9ယောက်နဲ့ဟိုဘက်ကတော့လူကတော့ဒါတင်လောက်ရှိပါတယ်ဒီကိုကြီးနဲ့တော့ကျွန်တော်ဒီပုံမှန်တွဲလုံးမိနေတာဖြစ်တဲ့အတွက်သူထုတ်ပြီးပြေးရတယ်သူကလည်းပြေးလိုက်ထည့်ပြီးပါတယ်ဒါပေမဲ့တော်လည်းပိတ်လိုက်ပါတယ်ဒီဘက်မှာလည်းဥဆောင်ကတော့ကျွန်တော်အရင်ရတာပေါ့နော်ဒါကတော့ Man U fan ဖြစ်တဲ့ကူညာနဲ့ Bruno Fernandes တို့ရဲ့တွဲလုံးကနေတဆင်ရသွားတာပေါ့နော်ကိုသမားကပတ်ပြီးတော့သွင်းတော့လှရတယ်ဗျာအောင်ပွဲကတော့ဘယ်လိုပါပဲမိမိပွဲစုအောင်ပွဲကခန်းလာဒီပါတော့ဖြတ်တယ်ကျွန်တော်ဒီတံမြတိုက်စစ်စားရတယ်ပေါ့နော်ကိုကတော့ဘယ်တော့တော့ကန်ခေးတဲ့မိနဲ့တိုင်အောင်ထိအောင်ကန်ပါလေခုဘက်ဖြတ်တင်ပြီးတဲ့ဘောလုံးတော့ပကန်းနဲ့ကန်နဲ့တင်ပြီးတော့တေချာချာနဲ့တဲပြီးတော့မှဘေးကိုချော်ကန်လိုက်ပါလေဒီမှာလဲဘောလုံးရှင်လူပြီးတော့ဆွဲပြေးပါလေဒီခါတော့ပြိုင်ဘက်တောင်သာမိသွားပါလေတော်တော်လေးအီစိတ်သွားပါတယ်အိတ်နေလိုက်ရတယ်ပေါ့နော်ကျွန်တော်ပြစ်တယ်ဘောလှလှပဘေးကိုချော်ကန်ပါလေပွဲတော့ဒီနေ့တော့ဒီလောက်ပါပဲကျွန်တော်ဒုတိယအရလည်းအောင်ပွဲခံတယ်ပါညာဒါတွေကတော့အဆုံးသက်လေးလှပါလေကျေးဇူးတင်ပါ